ဒီသတင်းကမဟုတ်ဘူးပေါ့နော်မမှန်ဘူးမဟုတ်မမှန်တဲ့သတင်းကြတော့အမှားကြီးပေါ့နော် message အမှားကြီးပရိသတ်ကတည်သွားတာမျိုးဆိုရင်မကောင်းညီမအဲ့လိုမျိုးတော့မတင်စေချင်ပါဘူးဟုတ်အဲ့ဒါတော့ပြောတော့ဘာဖြစ်လို့ဆိုတော့ညီမဖေတာမှန်နေဆိုပြီးတနေ့မှာတော့ဒါ confirm ပေးလိုက်မယ်လို့ထင်ပါတယ်ရှင်နောက်ဘက်ကတော့ confirm ပေးနိုင်ရောဆိုတော့ဘာနာမည်ပြစ်မှာတော့ညီမမလို့လားလို့ပေါ့နော်ဟုတ်ကဲ့အဲ့လို interviewမိုးဆက်ချွန်တဲ့သူနဲ့ဘာမှမဆိုင်ဘူးလို့ပြောလာတာကတော့ဝိုင်းရင်တရုတ်ဆောင်မင်းသားနေစမ်းမှာအခုလက်တလုံးမီဒီယာတွေပေါ်မှာရေးပန်းစားနေရကတော့အလှမဲ့မိုးဆက်ချိုရဲ့အကြောင်းတွေပါအလှမဲ့မိုးဆက်ချိုကအခုချိန်မှာနာမည်ကြီး model agency တစ်ခုကနေတဆင့် Miss Universe Insane ကိုဝင်ရောက်ရှင်ပြိုင်နေရဖြစ်ပါတယ်ဒီလိုမျိုးချိန်မှာမီဒီယာတွေပေါ်မှာအလှမဲ့မိုးဆက်ချိုကသူမငယ်စဉ်3နှစ်သမီးအရွယ်ကလေးကစွန့်ပစ်သွားခဲ့တဲ့နာမည်နှလုံးနဲ့အနုပညာလောကတွေကတရုတ်ဆောင်မင်းသားအဖေဖြစ်သူကိုပြောလာတာဖြစ်ပါတယ်အဆင်မပြေသေးလို့ပေါ့နော်အခုကျတော့ဒီမှာဒီအသက်အရွယ်တစ်ခုလည်းရောက်ပြီပေါ့နော်အသက်အရွယ်တစ်ခုဆိုတာဒီ20လေးကျော်လာပြီဆိုတဲ့ခါကျတော့ဒါအချိန်လေးတန်ပြီဖြစ်လို့ဒါဖွင့်ချလိုက်တာပေါ့နော်ရှင်ဖွင့်တဲ့တဘောမျိုးပါပဲဒီမှာနာမည်ကြီးချင်လို့အဲ့လိုမျိုးအပေါင်းလည်းနာမည်ပြက်စေချင်လို့ဆိုရည်ရွယ်ချက်နဲ့တော့မဟုတ်ရပါဘူးရှင်ဒါပြင်အလှမဲ့မိုးဆက်ချိုကသူမကအဆိုပါစနေနေ့နဲ့စတဲ့နာမည်နှလုံးနဲ့မင်းသားရဲ့တိတ်တိတ်ပုံသမီးမဟုတ်ပဲတရားဝင်ယူထားတဲ့သမီးဖြစ်ကြောင်းသူမရဲ့မိခင်ကနာမည်နှလုံးနဲ့မင်းသားရဲ့ပထမအိမ်တောင်ဖြစ်ကြောင်းအဆိုပါနာမည်နှလုံးနဲ့မင်းသားကတော့သူမအသက်3နှစ်အရွယ်မှာသူတို့သားမိကိုပြစ်ပြီးတော့နောက်အိမ်တောင်ပြစ်သွားခဲ့တာဖြစ်ကြောင်းပြောခဲ့တာပဲဖြစ်ပါတယ်ရှင်အဲ့တုန်းကညီမကညီမမေကပြောရပါတော့နေနည်းနည်းဘောနော်စကြဝဠာလည်းရောက်လာပြီဆိုတော့တွေ့ချင်လားဆိုပြီးတော့မေးတယ်အဲ့တော့တွေ့ချင်တယ်လို့ပြောရတာတွေ့ချင်တယ်ဆိုတော့သူကနေပြီးတော့အခုဒီလက်ရှိဆုံးမသွားပြီပေါ့နော်လက်ရှိဆုံးမသွားပြီတရုတ်ဆောင်တရားပေါ့သူစီကနေပြီးဖုန်းနံပါတ်တောင်းပေးရအဲ့ကနေဒီမှာတစ်စိဖုန်းနံပါတ်ကိုရပါပေါ့နော်အဲ့တော့ဖုန်းနံပါတ်တောင်းပေးရ sorry ဖုန်းနံပါတ်တောင်းပေးရပေါ့နော်ဖုန်းနံပါတ်တောင်းပေးပြီးတော့အမှညီမသူ့ဖုန်းဆက်တာ helloဘုသူလားပေါ့နော်မီမိုးဆက်ချိုပါဆိုပြီးတဲ့အချိန်မှာသူကချက်ချင်းဖုန်းချသွားတယ်နော်ချက်ချင်းဖုန်းချသွားတယ်ချက်ချင်းဖုန်းချပြီးတော့ဘယ်နှစ်ရက်လောက်နေရောလည်းမသိဘူးဖုန်းပြန်ဆက်လာတယ်မီးပါပါတဲ့ခဏတွေ့ချင်လို့ရမလားဆိုပြီးတော့အဲ့လိုပြောတာပေါ့အဲ့လိုပါအဲ့တော့တစ်ခေါက်တွေ့အဲ့တော့တစ်ခေါက်ရေနောက်ထပ်တစ်ခေါက်ရေထပ်တွေ့ဖြစ်တယ်ဟုတ်တော့ဘယ်လိုတွေဘာတွေပြောပြကြတယ်ပေါ့တာဖာမိဘာမှစိတ်မပူနဲ့ပေါ့မိနောက်မှာဘာတယောက်လုံးရှိတယ်ပေါ့အဲ့လိုမျိုးမိလည်းအခုကဘာထောက်ပံ့ပေးလို့မရအဆင်ပြေသေးဘူးမိမမအခုယောက်ျားရှိနေတဲ့အတွက်ကြောင့်မို့မိမယောက်ျားရှိနေတဲ့အတွက်ကြောင့်မို့ဘာထောက်ပံ့ပေးလို့ဘယ်လိုမှအဆင်မပြေသေးဘူးပေါ့နော်ဘယ်လိုမှမဖြစ်နိုင်ဘူးပေါ့အဲ့လိုမျိုးပြောတာပေါ့မဟုတ်ဘူးပါအဲ့လိုပေးတာတွေပါရောမကြုံဘူးလားမရှိဘူးအဲ့ဒါဗလဲဘေး3000တော့ဖြစ်ပေးဘူးပဲရှင်အဖေမရှိရဲ့ခန်းစားချက်ကဒါ program family တိုင်းလို့ဒါနားလေကြမှာပါအခုချိန်မှသာအဆိုပါနာမည်နှလုံးနဲ့မင်းသားကသူ့ရဲ့သမီးဖြစ်သူအလှမဲ့မိုးဆက်ချိုကိုအသိမှမပြုတ်ပဲရှောင်နေရလို့ပြောခဲ့ပါတယ်သူမဘက်ကမှတ်ပုံတင်လုပ်ဖို့ကိစ္စတွေကျောင်းကိစ္စတွေနဲ့ဖခင်ဖြစ်သူကိုဆက်သွယ်ရင်တောင်မှအခုလက်ရှိနာမည်နှလုံးနဲ့မင်းသားရဲ့ဇနီးဖြစ်သူက DNA စစ်နိုင်လားဆိုပြီးရင်သီးစွာနဲ့မေးကြောင်းပြောခဲ့ရဖြစ်ပါတယ်။သမီးဒီအားလုံးထင်နေလို့မျိုးအဲ့လိုမျိုးတိတ်ပုံလို့ပါလို့အဲ့လိုမျိုးလည်းမဟုတ်ရပါဘူး။ပါလို့ဘက်ကနေပြီးတော့ DNA ပါထပ်ပြီးတော့စစ်ခိုင်းမယ်ဆိုရစစ်ပေးမယ်။ဒါပေမဲ့အခုပဲအန်တီရပါတော့။သမီးကိုတွေ့ခွင့်ပေးမှာလားပပနဲ့ဒီပပကိုပင်ရမှာလားပပအခုရှိရဲ့နေရာလေးမှာပဲမြို့စောင့်နေပေးပါမြန်တစ်စက်တက်ပြီးတော့ပပစီကိုအရောက်လှမ်းလာမှာပါလို့အလှမဲ့မိုးဆက်ချိုကတော့အခုလိုမျိုးမီဒီယာအင်တာဗျူးတွေဖြေဆိုတာကနာမည်နှလုံးနဲ့ဖခင်ဂုံတိတ်ခါကြစေခြင်းလို့မဟုတ်ပဲအမှန်တကယ်ကိုဖခင်မြတ်တာငတ်မို့လာလို့ဖြစ်ကြောင်းပြောခဲ့ရဖြစ်ပါတယ်။အလှမဲ့မိုးဆက်ချိုကတော့သူမရဲ့ဖခင်ကစနေနေ့နဲ့စပြီးနာမည်နှလုံးနဲ့မင်းသားဖြစ်ကြောင်းပြောခဲ့ပေမဲ့နာမည်ဘယ်သူပဲဝါဆိုတာကိုတော့တိတိကျကျမပြောခဲ့ပါဘူး။ဒါပေမဲ့လည်းလူအများစုကတော့အနုပညာလောကကဝါရင်တရုတ်ဆောင်နေစမ်းဖြစ်မယ်လို့ထင်ကြေးပေးကြပါတယ်။ဒါကလည်းနေဆန်းဆိုတဲ့နာမည်ကစနေနေ့နဲ့စတာကတကြောင်အလှမဲ့မိုးဆက်ချိုရဲ့ရုပ်ရည်ကတရုတ်ဆောင်မင်းသားနေဆန်းရဲ့ရုပ်ရည်နဲ့ချွတ်ဆွတ်တူနေတယ်လို့ဖြစ်နေရကြောင်းပဲဖြစ်ပါတယ်။ဒါပေမဲ့လည်းအခုခါမှာတော့တရုတ်ဆောင်နေဆန်းကလူတွေထင်နေတယ်လို့အလှမဲ့မိုးဆက်ချိုကသူ့ရဲ့သမီးမဟုတ်ဘူးလို့တည့်ပြောလာခဲ့ပါတယ်။ငယ်တော့အဲ့မော့ကြွားချင်တာပေါ့နော်ဒါကိုဖေကလူမျိုးဖြစ်နေဆိုတော့ဒါမဲ့လည်း
မိုးဆက်ဖြစ်တည်မှုကဒီလိုမျိုးဖြစ်နေရောလဲပြတတ်နိုင်ပါမလဲနော်မိုးဆက်အရန်ခင်ရဲ့တငယ်ချင်းတွေတော့အဲ့လိုပြပြဖြစ်တယ်ပေါ့နော်မထွက်ခဲ့ဘူးဆိုရကြတော့အဲ့လိုလိုက်ပြီးမပြောချင်တော့မှာရေပြောရင်ပပပဲနာမည်အဲ့လိုမျိုးထိခိုက်မှာဆိုတဲ့ကြောင့်မို့အခုချိန်ဒီလိုထိန်းချောက်ခဲ့ရပါအဲ့ဟာကြတော့လေလိုရမယ်ဆိုကိုဖိုင်မပေးသေးဘူးရှင်နော်အဲ့ကိုဖိုင်ပေးသေးဘူးအဲ့တော့သူ့ဘက်ကနေ confine မယ်ဆိုတော့ဒါအဆင်ပြေပေါ့နော်မိုးဆက်က confine ဘာလို့မပေးရဆိုတော့သူ့ရဲ့နာမည်ကိုအပြည့်စီမခံနိုင်လို့ပေါ့နော်မိုးဆက်မစွန့်လိုက်နာမရဲ့အဲ့တော့နာမည်ကိုလည်းအပြည့်စီမခံချင်ဘူးအဲ့ဒါကြောင့်မို့ confine ပေးသေးပေါ့နော်ဒီဘက်က confine မယ်ဆိုပြီးအဆင်ပြေပါတယ်အဖေသူသမီးတော့မဟုတ်ပါဘူးအမေနဲ့လည်းတူရယ်အဖေနဲ့လည်းတူပါတယ်ဒီမှာဘက်ကနေပြောပေါ့နော်အများကြီးပြေးကြရဲအားပေးကြရဲပေါ့အဲ့ဒါကြောင့်လည်းအများကြီးကျေးဇူးတင်ပါတယ်လို့အဲ့ဒီ interview လေးလောက်တာအဖေနဲ့တွေ့ချင်လို့ဆိုရည်ရည်ချက်တစ်ခုပဲရှိရပါကျွန်တော်မှမရှိဘူးပေါ့ဟုတ်တယ်ပြီးတော့ဒီမှာအိမ်မက်ကလည်းဘာနဲ့ဒီစကားလေးတစ်ခုပေါ့နော်ရိုက်ချင်တာပြောကြပါရိုက်ခွင့်ရရတော့ပြောတာပေါ့နော်